ကမ္ဘောဒီးယားပြည်နယ်နိုရိုဒွန်တီဟာမိုနီရဲ့ချင်းနန်ဆိုးဆန်မှုနှစ်နှစ်ဆယ်ပြည့်အထိမ်းအတွက်ဝမ်းမြောက်ကြောင်းတဝန်လွှာပေးပို့ခဲ့တဲ့တရင်ကိုတင်ဆက်ပေးပါမယ်။ဒီအောင်နိုင်ငံသမ္မတရှီကျင်းဖိန်ကကမ္ဘောဒီးယားနိုင်ငံပြည်နယ်နိုရိုဒွန်တီဟာမိုနီရဲ့ချင်းနန်ဆိုးဆန်မှုနှစ်နှစ်ဆယ်ပြည့်အထိမ်းအတွက်ဝမ်းမြောက်ကြောင်းတဝန်လွှာပေးပို့ခဲ့ပါတယ်။ပြည်
ကျန်လေအားတက်လောင်းမှုနိုင်ငံတကာနဲ့ကုလူဆက်ဆံမှုတွေမှာအရေးပါတဲ့တံမိုးဖြည့်ဆည်းမှုတွေပြုလုပ်ခဲ့ပြီးတနိုင်ငံသားအစင်အလာချစ်ချည်ရင်းနှီးမှုကိုထိန်းသိမ်းဖို့ကာလကြာမြင့်စွာဒီဇိုင်းနဲ့ဆောင်ရွက်ခဲ့တယ်လို့သမရရှိကလကောင်းရဲ့ဝမ်းမြောက်ကြောင်းတဝန်တော်မှာထည့်သွင်းရေးသားခဲ့ပါတယ်။တနိုင်ငံကောင်းဆောင်တွေရဲ့အတူတကွပဲ့ကိုင်နှံ့ညှို့မှုအောက်မှာတရုတ်ကမ္ဘောဒီ
ရှိကဆိုပါတယ်ဆင်းရောင်တောက်ပါတယ်ကဏ္ဍချောက်ရဲ့ပူပေါင်းဆောင်ရွက်ရေးမူပေါင်းကခိုင်မာတဲ့တိုးတက်မှုတွေကိုဖြစ်ပေါ်စေသလိုစက်မှုဖွံ့ဖြိုးတိုးတက်ရေးစင်ကြံနဲ့ငါးနှစ်ဆန်စင်ကြံဖော်ဆောင်ခြင်းတို့ကလည်းအပြုသဘောဆောင်တဲ့တိုးတက်ဖြစ်ထွန်းမှုတွေကိုဖန်တီးပေးလျက်ရှိကတရုတ်ကမ္ဘောဒီးယားပြည်သူအချင်းချင်းကုလူဆက်ဆံခြင်းနှစ်ကလည်းဒီမရဲ့အောင်မြင်မှုတွေကိုရရ
ကျောင်းတက်ခဲ့တယ်လို့ရှီကပြောကြားခဲ့ပါတယ်။တရုတ်နဲ့ကမ္ဘောဒီးယားတို့ကအေတူပူမြစံစံခံပြီးအတူတကွရပ်တည်ခဲ့ကအပြန်အလှန်ဖိမှကူညီခဲ့တဲ့တမနီလိုခိုင်မာမြင်မြန်နဲ့မိတ်ဆွေတွေဖြစ်ကြောင်းတမနာရှီကပြောကြားခဲ့ပြီးနိုင်ငံဆက်ဆံရေးတိုးတက်မှုကိုအလွန်အလေးထားကြောင်းကမ္ဘောဒီးယားတော်ဝင်မိသားစုနဲ့ဆင်လာချစ်ကြည်ရင်းနှီးမှုကိုအလွန်တန်ဖိုးထားပါကြောင်း ဒီကမ္ဘောဒီးယားအေတူပူမြအတိုင်းဝန်တည်ဆောက်ရမှာအကျိုးရလဒ်တွေပုံမှုဖြစ်ထွန်းစေရေးအတွက်တွန်းအားပေးလှုံ့ဆောင်မှုနိုင်ငံဆက်ဆံရေးကိုမဟာဗျူဟာမြောက်လမ်းညွှန်မှုခိုင်မာအားကောင်းစေရေးအတွက်ဘရင်တီဟာမိုနီနဲ့လက်တွဲလှုံ့ဆောင်မှုအသင့်ရှိပါကြောင်း၎င်းကထည့်သွင်းပြောကြားခဲ့ပါတယ်။